blessing. Unia. Ya, demi musio. Baile. Demi dia. Oh, wala. Cak sei ni lah. Cak dia cili buci men, tom tom. Ada ni apa sih ateli tu? ยิงลาบาชิเฮ้ยิงลาบาชิยิงลาบาชิเฮาเมื่อไก่นี่วีมิงลาบาชิมิงลาบาชิอารมณ์มิงลาบาชิวันนี้นี่มิงลาบาชิไม่นายดีอ่ะนะไม่ติดมิงลาบาชิสุบิวมาเป็นเท่าไหร่มั้ยเนาะเป็นเท่าไหร่มั้ยเนาะแม่แม่มาไม่จริงนี่ไลน์นี่จ้ะนะมามาขนาดขนาดที่มันป้องมันจะรู้สิว่าพี่หนีไปจ้ะถ้าพี่รู้แล้วมันจะกดดับไวไฟเนี่ยไวไฟเนี่ยเออแม่ไหนไม่ไฟจ้าล่ะไม่จ้าหรอกตรงนี้ขนาดไหนนี่ก็มันปุ่มมาสมมาหอบมาละมาปุ่มพี่พี่มือมาสาสุดนี่นั่นพี่ก็ตุ้ยเอ็มพีไปช่วยท่องก็สาจริงลาบ้าจริงมันเนี่ยเอ็นี่ตลอดโอ้ยเรากูยังไม่จ้าพี่ชาติกูเอร่าเลยบ้านตัดตุเลสอลีมันกูรีอามาเลยเอ็ดเลยเอ็ดละอะไรก็มาว่าลีก็เปียอะกูรีอามีอาวุธตุเลสีมันอะไรมาอะไรมีอาวุธตุเลยอยากพูดอะไรบ้างเนี่ยตุเลยอยากพูดอะไรบ้างเนี่ยชอบพี่เนี่ยดูดูแบบว่าฟ้าอะไรบ้างนี่ก้าวจ้าลาเชนนี่ก้าวจ้าไปนี่ก้าวจ้ามาใจลาเชนมิงลาญี่ปุ่นกินมาชิงกูกันกูว่าสวยนกที่แอมเพรสตามาไลฟ์เรื่องนี้นะวะผู้ชายสีลาเลยผู้ชายน้องไม่ชิวน้อฮันชิงสีลาแอมเพรสตามาสวยฮะสิฮันชิงนี่เราสีเอ๋ผู้ชายนี่เราไม่ชิวใช่สวยที่มาติดทวดาลีดีอ่ะอ๋อที่มาติดทวดาลีจ้าไปไม่รู้ที่มาท่องนี่ลูกเอ็ดเสียลีฮะนี่ยันแนบไปไปโดนเล่นนะไปโอ้ไปคานี่ฮะแต่ทำไมเสียงยาดิง่ายอ่ะพี่อ่ะแต่เขามาบันทึกได้เสียงยาเลยฮะมึงเอาเสียงเลยง่ายอ่ะพี่อ่ะไม่ตบมึงเอาเสียงเลยง่ายอ่ะพี่อ่ะไม่ตบเฮาจะจอเคอ้งใหญ่ยิ้มมิงลาบ้าเจสุจะมาสิซ้อตั้วจีอุ้มเหมือนเนาะเด้อโอเคป่ะสิอ๋อเจสุจะมาเลยเจสุจะมาเลยที่มาที่อาเลียจ้าเหรอลิสิ่งล็อกเกอร์กลีอติกลีที่อาที่อาตัดว่า 40% มาออกยาติวเนาะออฟดีอาก็ 30% off ปีตา 29,000 บาทเนาะถ้า 30% off ทารา 29,000 กู 10% นี่ทัชช็อปไปบ่มั้ยเนาะ 25,000 มะมะเชยมิงลาบาสิ 25,000 มาสิขนาดนี้เนาะมันเยอะสิเปลี่ยนตัวมันจิ๊บกับปิชกะเอ๊ะมันมามั้ยล่ะใช่เอ๊ะแปสดาวใช่ได้ล่ะใช่ได้ใช่ได้ฮะล่ะนั่นนี่ป่ะอ๋อญาซวยที่สิล่ะได้สิบาได้มะมาสิไม่ติจิ๊บมามาตุ้ยลูกญาซวยที่สิล่ะได้สิบาได้สิ
25 ညာလောက်ကဒီအားကြတော့အသေးပေါ့နော်အသေးမှာအသေးဆိုမှာကြောက်ဆိုင်မသေးဘူးရှင့်ဟုတ်အော်နောက်ပြီးတော့သိန်း20ဆိုလို့ရှိရင်သိန်း20ရာနေစပြီးတော့အရေးကြာနှစ်လရပါမယ်ပစ္စည်းတန်ဖို့ရယ်ပစ္စည်းတန်ဖို့ရယ်40ရာခိုင်နှုန်းကိုပထမတည့်ရေးပေးပြီးတော့ကြံဝေကိုနှစ်လစပေးမှာဖြစ်ပါတယ်ရှင်ဟုတ်သိန်း20ရာနေစပြီးတော့ဒါပေမဲ့40ဆင့်50နဲ့လည်းစပြီးတော့အရေးကြာလေးလုပ်ပေးပါရနော် ကိုလံဘီယာနှလုံးရမယ်နော်ကိုလံဘီယာနှလုံးရမယ်ဇမ်ဘီယာတလုံးရမယ်ပေါ့နော်ကျိုးရောလော့ကတ်ရောအပါပေါ့နော်ဤလေးရေကျေးဇူးတင်ပါတယ်ရှင်ဒါကတော့ကျိုးရောလော့ကတ်ရောအပါအပါဘယ်လောက်လဲကျိုးရောလော့ကတ်ရောအပါဒါလေးကကိုလံဘီယာနော်ဒါလေးကလေးကိုလံဘီယာလေးကိုလေကျိုးရောလော့ကတ်ရောအပါအောင်မှာ15သိန်း15သိန်းကိုလံဘီယာမြတ်မိုးရေစက်ကလေးကျိုးရောလော့ကတ်ရောအပါကိုမှာ15သိန်းဒါတကျိုးပဲရှိရလားအဲ့ဒ
lucky fish ပုံစံလေးပါ Colombia မြကြောင်ကြီးလှလှလေးပါရှင်15သိန်းနဲ့ယူပါ Jewel locket ရောအပါ15သိန်းပါရှင်အဲ Colombia ကတော့လေ order လည်းမရဘူးဒါလေးယူမယ်ဆိုရင်တော့နှစ်ကြိုးပဲရမယ်နော် order လည်းမရပါဘူးရှင် Zambia ကတစ်ကြိုးရမယ် Zambia လေးရရှိပြီဇမ်ဘီယာလေးနဲ့ကိုလံဘီယာလေးနဲ့ပြပေးမယ်เนาะအခုစပြည့်လက်ထဲမှာကင်ထားတာလေးကတော့ဒါကတော့ကိုလံဘီယာမြာလေးပါကိုလံဘီယာမြာကိုစိမ့်ပတ်ထား lucky fish လေးပေါ့เนาะကျိုးပါအပါကိုမှ15သိန်းပဲဖြစ်ပါတယ်ရှင်ကျိုးရော locket ရောအပါကိုမှ15သိန်းပါရှင်ဒါလေးယူမယ်ဆိုလို့ရှိရင်เนาะ15ယူလို့လည်းမှန်လို့ရတယ်လို့မြာကျိုးယူလို့လည်းစပြည့်ကိုမှန်လို့ရပါတယ်ရှင်မြကျိုးယူဆိုပြီးမှန်လို့ရပါမယ်ကိုလံဘီယာမြာလေးကနှစ်ကုံးပဲကျန်ပါမယ်เนาะကျန်တာကတော့ဆိုပြီးတော့ဇမ်ဘီယာပေါ့เนาะဟုတ်ဇမ်ဘီယာက12သိန်းဒါဇမ်ဘီယာဒါဇမ်ဘီယာဒါကိုလံဘီယာကိုလံဘီယာနှစ်ခုဒီဘက်ကဇမ်ဘီယာတစ်ခုဟုတ်အာဇမ်ဘီယာကတော့ဂျိုယောလော့ကက်ရောအပါအမ12သိန်းကိုလံဘီယာကတော့ဂျိုယောလော့ကက်ရောအပါကူမှာ15သိန်းဖြစ်ပါတယ်ရှင်အရစ်ကြက်က2လရပါတယ်ပစ္စည်းတန်ဖိုးရဲ့40ရာခိုင်နှုန်းကိုပထမတစ်ရစ်ပေးပြီးတော့ကြံငွေကို2လဆောင်ပေးမှာဖြစ်ပါတယ်ရှင်အရစ်ကြက်ယူခြင်းတဲ့သူများအတွက်အရစ်ကြက်2လပေးထားပါတယ်နောက်ပြီးတော့ပစ္စည်းတိုင်းပစ္စည်းတိုင်းကို40ရာခိုင်နှုန်း discount နဲ့ပေးထားတာဖြစ်ပါတယ်ရှင်အရေးကြ2လရပါမယ်15သိန်း18သိန်းကနေစပြီးတော့အရေးကြလေးလုပ်ပေးပါရနော်10သိန်းလောက်ကတော့စပြီးတော့10သိန်းကတော့အရေးကြလေးမရပါဘူးရှင်ဒါလေးယူမယ်ဆိုရင်တော့ကိုလံဘီယာမြာကျိုးယူလို့မှတ်ပေးပါဇမ်ဘီယာမြာကျိုးယူလို့မှတ်ပေးပါကိုလံဘီယာမြာကျိုးက2ယောက်ရမယ်ဇမ်ဘီယာမြာကျိုးကတော့1ယောက်ပေးရမှာဖြစ်ပါရှင်ကိုလံဘီယာမြာကျိုး2ကျိုးကတော့တစ်ကျိုးကို15သိန်းကျိုးပါအပါပါနော်လော့ကက်ရောကျိုးရောအပါဇမ်ဘီယာကတော့ကျိုးရောလော့ကက်ရောအပါကိုမှ12သိန်းဖြစ်ပါတယ်ရှင်12သိန်းနဲ့15သိန်းဖြစ်ပါလေရှင်။ဆိုင်ကြီးရဲ့ရှိတာမိုင်းမိုင်းတဲ့ကျိုးကြီးနဲ့ဆိုင်မှာ။ဟင်။ဆိုင်ကြီးရဲ့ရှိရဲ့ရှင်။အဲ့လားနဲ့။ဟုတ်အဲ့ဆိုရင်ဆိုပြီးဆိုင်ကြီးတွေကပြပေးမယ်နော်။ဆိုင်ကြီးတွေပြပေးပါအဲ့ဒါကျိုးကြီးနဲ့ဆိုင်မှာ။တင်ပါပါဟုတ်။ဒါကိုလံဘီယာမြကိုစိုက်ကြီးပါရှင်မမအဲလာနင်းကိုလံဘီယာမြစိုက်ကြီးဒါကျိုးကြီးနဲ့ဆိုအခုစပြည့်ဆွဲထားတဲ့စိန်ကျိုးနဲ့ဆိုဆွဲပြလို့ရတယ်ပေါ့နော်ဒါကြတော့308သိန်းကိုအာ 30% off တော့215သိန်း6သန်း215သိန်း6သန်းကို 10% ထက်လျှော့တော့အာပစ္စည်းတန်ဖိုးအားလုံး40ရာခိုင်နှုန်းလျှော့ပေးပါရနော်194သိန်း194သိန်းပါရှင်ရွှေချိန်ကတော့12ပဲနဲ့6ရွေအတင်ရှိပါတယ်ရှင်အာပြီးတော့ကြောက်ကကြောက်တော့ 1.63 ကလပ် 1.63 ကလပ်ဆိုတော့တကလပ်ခွဲတကလပ်ခွဲကျော်ပါတယ်ရှင်စိန်အပွင့်ရာ200နဲ့တပွင့်1.36ရတီစိန်ကြီးပဲက2ရတီကျော်ပါပါတယ်ရှင်ကြောက်ကတကလက်ခွဲကိုလံဘီယာမြလုံးဝအကြည့်အတန့်လေးပါเนาะအလှလေးပါเนาะ194သိန်းမှာမမအဲလာနှင်းလားဟလား194သိန်းမှာနံပါတ်1ကလေးက194သိန်းမှာဒါကိုလံဘီယာမှာဒါလေးလိုက်ကိုလံဘီယာပဲအာ238သိန်း6တောင်းကို 30% off တော့162သိန်း3တောင်း 10% လေးထပ်လျှော့ပေးပါအောင်ရှင်69.60အကြီးလေးရဆိုရင်တော့လीအဲ့လိုအကြီးလေးရဆိုရင်တော့100ကျော်မယ်မ6090တွေကကြတော့ညအကြီးမရဘူးเนาะ69ဒီဟာပဲရမယ်ဒီဟာပဲရမယ်เนาะနော်ဒီဟာလေးတွေရမယ်မမခုနလိုစိုက်မျိုးကတော့တရားကျော်မယ်မမအနည်းဆုံးပဲဟာလေးရမယ်ဒီဟာရောဒီဟာရောဒီဟာလေးကတော့ဒီဟာလေးက153သိန်း3000ဒါလေးက153သိန်း3000ကို 10% ထပ်လျှော့ပေးပါဦးဒါလေးလိုက်မမအရေးကြလဲယူလို့ရရနော်2လရေးကြယူလို့ရပါရှင်မ138သိန်းအတိ138သိန်းအတိမမအဲလာဒီဟာလေးကတော့138သိန်းအတိ6090ဆိုလို့ရှိရင်တော့ဟိုခုနလीဆိုပြပြဒီ site ပေါ့နော်ဒီ site ကလေးဒီ site ကလေးတွေပဲရမှာမမဟိုတော့ကိုလံဘီယာမြဖြစ်လို့လीကိုလံဘီယာမြလေးမို့လို့ဒီဟာလေးကတော့100နဲ့130နဲ့
138 တင်ဒါကိုလံဘီယာမြမိုးရင်ဆက်ကလေး138တင်အဲ့ဒါလေးရှိမယ်နောက်တစ်ခုကဒီအသေးပုံလေးသူက195တင်ကို 30% off တော့136တင်ခွဲ136တင်ခွဲကို 10% ထပ်လျှော့ပေးပါဦး123သိန်းဒီ123သိန်းမမဒါကတော့123သိန်းသူကလေအဲ့လိုညညဆိုင်ကြီးပြီးရောလော့ကက်အဟန့်ကြီးသွားတာနဲ့ဈေးကတော့တရာကျော်လေးရှိပါတယ်မမ6080ဆိုလို့ရှိရင်တော့ခုနကစုပြည့်ပြရတယ်ဒါလေးဆိုရင်62သိန်းကို 10% ထပ်လျှော့တော့62ကို 10% ထပ်လျှော့တော့56သိန်းမှာရှင်ဟိုခရမ်းဆွဲလေးရဆိုရင်တော့6080ကြီးရလေးရမယ်ထင်တယ်နော်ခရမ်းဆွဲလေးရဆိုရင်တော့6080ကိုကြီးတာစိုက်ကြီးရလေးရမယ်မြားလေးရဆိုရင်တော့မမစိုက်ကြီးတာလေးဆိုတရာကျော်ပါမမဘလို့လေးလုတ်ချင်တယ်နော်ခရမ်းဆွဲတွေပါပြပေးရမှာရှင်ဒါလေးကတော့50ကျော်ပဲကြမှာပေါ့နော်ဒါဆိုခရမ်းလေးမှဒါဆိုရင်89သိန်း2000ကို 30% off တော့50ဗရမားလက်စွပ်ကလေးပြပေးပါဦးနဲ့မမအိမ်မူတော့ပြပေးမယ်မမအိမ်မူတော့ဒါလေးက55သိန်း4000ကို 10% ထပ်လျှော့တော့49သိန်း8000ဒီလိုခရမ်းဆွဲတွေဆိုလို့ရှင်တော့ဒါဆိုရင်တော့ तू က50 60 40 50 60ဝန်းကျင်ဒီ site တွေရတယ်ပေါ့နော်49သိန်း8000ဒါလေးဆိုရင်တော့49သိန်း8000အော်ဆိုပြီးခရမ်းဆွဲလေးရပြပေးရမလားဘယ်ထည့်ရပြမလဲပထမလက်စုပ်ကလေးအရင်ပြပေးလိုက်မယ်နော်မမတစ်ချက်ဆိုပြီးကိုစဉ်းစားထားပေးပါအောင်နော်ဘယ်ထည့်ရပြပေးရမလဲဆိုတာပထမလက်စုပ်ဒါဘယ်လောက်လဲ Shopee 40% ဒီဟာလေး 40% Shopee 40% Shopee ဒီဟာလေးက16သိန်းပထမလက်စုပ်မမအိမ်မူတော့ဒီကတော့ဗရမားတပွင့်ကိုစိန်တပတ်ကလေးနဲ့ဒီကတော့ daily work ကလေးလည်းဝတ်လို့ရတယ်ပေါ့နော်ဈေးလေးလည်းပေါပေါပပတတတလေးနဲ့ဒီဟာလေးက16သိန်းပါရှင်ရွှေကတပဲနဲ့လေးရွေပိုက်ထန်းအတင်ကြီးပဲပါပါတယ်ဒီဟာလေးက16သိန်းပါရှင်ဗရမားလက်စွပ်ကလေးလက်တိုင်းကတော့ပြင်ပေးပါရယ်နော်မမဟုတ်ဒီက16သိန်းဒါအတိတ်ကလေး130ကို93သိန်းနဲ့ပြီးထားရပေါ့နော်93သိန်းကို 10% ထပ်လျှော့တော့82သိန်းပါရှင်ဒါလေးက82သိန်းမှာဗရမားလက်စွပ်အရင်တော်တော်လှလှလေးပါ82သိန်းပါရှင်82သိန်းမှာဗရမားအရင်လှလှလေးပါနော်82သိန်းပါရှင်ဒါလေးကတော့အရင်လှတယ်ကွယ်ကြိုက်လိုက်တာ236သိန်းခွဲကို165သိန်း6000နဲ့ 30% off တာတယ်165သိန်း6000ကို 10% ထပ်လျှော့တော့149သိန်းပါရှင်မမအိမ်မူတော့ဒီဟာလေးရဲ့149သိန်းပါရှင်149သိန်းပါရှင်အဲ့ဒါလေးကနောက်တစ်ခုကတော့ချယ်ဒီဒါလေးလည်းအင်မတန်လှပါတယ်ရှင်85သိန်း2000ကို59သိန်းခွဲနဲ့ပြီးထားပါတယ်59သိန်းခွဲကို 10% ထပ်လျှော့ပြီးတော့53သိန်း5000မှာ53သိန်း5000မှာရှင်ဒါလေးက53သိန်း5000ဖြစ်ပါတယ်1 2 3 4အဆပြပြပြီးထားပါတယ်နံပါတ်4လေးလည်းတော်တော်လှတယ်ကြောက်ရည်လေးရောတော်တော်လှပါတယ်ရှင်ဟိုဟာလေးပါပါ යි လားပထမ2ပွင့်နဲ့စိုင်လေးဒါအဟာဒီဇိုင်းလေးမော်ဒန်ဒီဇိုင်းလေးပါနော်85သိန်း9000ကို60နဲ့ပေးထားတယ်60ကို10%ထပ်လျှော့တော့ဒါလေးအရင်လာတယ်54သိန်းအတိဒါလေးယူတဲ့မမတို့အာပရမားကလည်းအပွက်ဆိုင်ကလေးနဲ့ကြီးတယ်အည်လေးနဲ့လှတယ်ပြီးတော့စိန်ကတစ်ဖက်ကတကွင်းနှစ်ကွင်းပုံစံမျိုးလေးဖြစ်နေတာပေါ့နော်တကွင်းနဲ့ကို54သိန်းနဲ့ဝယ်ပြီးတော့တကွင်းနဲ့ကိုနှစ်ကွင်းဝယ်ရတယ်လို့မျိုးလေးပါရှင်လက်ညှိုးလေးမှဝယ်ရင်လည်းလှတယ်ဒီဇိုင်းလေးလည်းစမ်းတယ်ပေါ့နော်ဒီဟာလေးကဘလား54သိန်းအတိပါဒါလေးက54သိန်းအတိပါရှင်54သိန်းအတိနဲ့ရပါမယ်ဒါလေး54သိန်းအတိနဲ့ရပါမယ်ဟုတ်မမအိမ်မူတော်ကအခုစပြပြထားတဲ့ထဲကဘယ်ဟာလေးကြိုက်လဲပေါ့နော်တစ်ချက်ရွေးချယ်ပေးပါနော်
ဒီဟာလေးကတော့16သိန်းနဲ့ရပါမယ်ရှင့် daily wage ပေါ့ပါပါလေးတွေဝတ်ချင်နေဆိုရင်တော့ဒီဟာလေး16သိန်းဒါလေး16သိန်းပါရှင့်ဝါနေလားဝါဝကဲဒီမှာဒါလေးကကျောလောက်ကဲ့ရောအပါကိုဒီ line တော်တော်ကြာနော်ဟုတ်တယ်နည်းနည်းလေးကတော်တော်ကြာတယ်နည်းနည်းလေးမဟုတ်တော်တော်ကြီးကြာတော်တော်ကြီးကြာနေရရှင် data နဲ့ပြောင်းကြည့်မလားမမမလား data နဲ့ပြောင်းလို့ကြည့်လိုက်မလား data နဲ့ပြောင်းလို့ကြည့်ကြည့်မယ်နော်ရပါလေ။ရပါပြီ။ရပါ။မင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါရှင်။ဒီလိုနည်းနည်းလိုင်းလေးဒီနည်းနည်းလိုင်းကြာနော်။ကဲအခုစုပြေပါလေးပြပေးမှလဲဆိုတော့ပါလေးကြည့်ချင်လဲကြည့်ချင်တာလေးစုပြေမှန်ပေးပါနော်။မင်္ဂလာပါရှင်ဒီမှာရက်နေလို့မမရကြည့်ကြည့်လားကြည့်ပေးပါပို့ဆိုးသွားလိုက်ကြည့်ဒီမှာတော့ကြည့်ရမယ်ဝါလည်းကြည့်နေတမီးကမှောင်နေတယ်ဘာရမလဲဟယ်လိုအားလုံးပဲမင်္ဂလာပါရှင်။ကဲအခုစုပြေပါလေးပြပေးရမလဲရှင်။ကိုစဲထလေးရင်နာမည်ခေါ်ပေးလိုက်ပါပါရှင်။တန်ကျိုးလေးစုပြေအရင်ဆုံးပြပေးမယ်နော်။ကျိုးလေးတွေအရင်ဆုံးပြပေးပါမယ်ရှင်။ကျိုးရော့လော့ကက်ရောအပါလေးတွေပေါ့နော်ကျိုးရော့လော့ကက်ရောအပါဈေးလေးတွေတစ်ချက်ပြောပြပါမယ်ရှင်လိုင်းကိုကြာတာဒီလားဒီနေ့လေနော်တော်တော်ကြာတာနော်အရင်နေ့တွေထက်အများကြီးပိုကြာအများကြီးပိုကြာပါတယ်ရှင် like and share လေးတွေလုပ်ပေးပါအောင်နော်မမဖေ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 တစ်ချက်ဖုံးဆက်ပြီးတော့လေဟိုကမရောက်သေးဘူးဆိုလို့ရှိရင်လေအပြန်ပြန်လှုပ်လိုက်မယ်သမီးမင်္ဂလာပါမရောက်တော့မရောက်တော့သေးဘူးထင်တာပဲပို့သွားပို့သွားလေရောက်တော့ခေါ်ပါအပေါ့ရောက်တော့မရောက်ဘူးမမရောက်ပြီလားဟုတ်ကဲ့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 ဘာသာစံပြန်လောက်နေလားတော့တာတယ်လေကွန်ဆက်လုပ်နေရအဲ့ဆိုပြန်ချလိုက်မယ်နော်ဟုတ်ဆိုပြီး live လေးတစ်ချက်ပြန်ချပြီးတော့ပြန်လာခဲ့ပါမယ်နော်ခဏလေးခဏလေးပါရှင်